ဒီကောင်းတော်ဆန်းစစ်ကြီးဟာဒီကနေ့မနေ့9နိုင်ကရခိုင်မြို့တကုံမြို့နယ်ကတမရဟိုတယ်ပထမတမှာပြုလုပ်တဲ့မြမအီဂရက်စ်တီထောင်သူဒေါက်တာနေဝင်းမောင်ရဲ့ရက်လယ်ဆွမ်းကြီးလူနယ်မှတ်တရဒဗုံပြပွဲကိုတွားရောက်ခဲ့ပါတယ်။ ဒီရက်လက်ဆွမ်းကြီးကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်ဦးတင်ဦးလည်းတက်ရောက်ခဲ့ပါတယ်။ဒေါက်တာနေဝင်းမောင်ခေါ်စာရေးဆရာဦးအောင်ထွတ်ဟာရန်ကုန်မြို့ပြည်သူ့စေယုံကြီးမှာဇန်နဝါရီလ၁ရက်နေ့မနက်တနာရီကျော်ကနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ ဒေါက်တာနေဝင်းမောင်ဟာ 2010 ခုနှစ်ရွေးကောက်ပွဲမှာသူ့ရဲ့ egress တင်နန်းသားတွေကိုထောက်ခံပေးမယ်ဆိုတဲ့စာကိုရေးသားထားတဲ့အင်ဂျီတွေကိုဝစ်ဆင်စီပြီးရွေးကောက်ပွဲဖြစ်မြောက်အောင်ပြည်သူတွေကိုလှုပ်လှုပ်ခဲ့တယ်ဆိုပြီးပြည်ရေးပြည်ပကဝေဖန်ခံခဲ့ရသူပါ။ ညိနာဒူရီယာဘုံမှုကြီးဦးတန်းမောင်နဲ့ဒေါ်ရင်ရင်တို့ရဲ့တားဖြစ်သူဒေါက်တာနေဝင်းမောင်ဟာကွယ်လွန်ချိန်မှာအသက် 50 ရှိပြီဖြစ်ပြီး The Vice Weekly နဲ့ Libby Color Media ကိုဥဆောင်တည်ထောင်ခဲ့သူလည်းဖြစ်ပါတယ်။အဲဒီလိုသူတည်ထောင်ခဲ့တဲ့သတင်းစာနယ်တိုက်ကနေတဆင့်အဲဒီရအော်ဘော်နဲ့နိုင်ငံရေးဆောင်မားတွေကိုအစိုးရကရေးသားဖော်ပြတယ်ဆိုပြီးနိုင်ငံရေးလောကသားတွေရဲ့ပြစ်တင်ဝေဖန်မှုကိုခံခဲ့ရပါတယ်။ ကြာခင်ကတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့မြမအစိုးရကြားငြိမ်းချမ်းရေးဆွေးနွေးမှုမှာသူကဂျာဝင်ညှိနှိုင်းပေးသူဖြစ်ပါဝင်ခဲ့ပါတယ်။ဒါအပြင်သူမကွယ်လွန်ခင်ပြီးခဲ့တဲ့ 2019ခုနှစ်နိုဝင်ဘာလ30ရက်နေ့ကမြန်မာနိုင်ငံကို2,900အတွင်ပထမဆုံးအကြိမ်အဖြစ်အလဲပတ်ရောက်ရှိလာတဲ့အမေရိကန်နိုင်ငံရဲ့ဝန်ကြီးဟီလာရီကလင်တန်နဲ့လည်းသူကတွေ့ဆုံခဲ့ပါသေးတယ်ခင်ဗျာ။ Thank you.